အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကြသေးတွေကိုကြည့်ရမယ်ဆိုရင်တော့ Bayern Munich အသင်းကသူတို့ရဲ့တိုက်စစ်မှုတွေ Hurricane ကို Bonus Scoop ပေးဖို့ပြင်ဆင်ထားပြီးဖြစ်တယ် Hurricane က Bayern ကိုပြောင်းရွှေ့လာကြတဲ့ကနေတကယ်လို့များဒီနေ့ရာသီအတွင်းမှာပြိုင်ပွဲစုံပါ Twin ကို40ထိသွင်းရင် Euro 2သိန်းခွဲပေးမယ်ဆိုပြီးတော့သဘောတူညီထားတာဖြစ်ပြီးတော့လက်ရှိမှာတော့ Hurricane ကရာသီတစ်ဝက်မရောက်ခင်မှာပဲ28ကို Twin ထားပြီးတော့ဒီစုကိုရရှိဖို့နီးစပ်လျက်ရှိတဲ့အကြောင်းဖော်ပြလျက်ရှိပါတယ်ပါရီစင်ဂျာမိန်အသင်းက Kylian Mbappe ကိုမဖြစ်ဖြစ်တဲ့နီးနဲ့တတ်တန်းထပ်တိုးဖို့စွမ်းကုန်ကြိုးပမ်းလျက်ရှိတယ်2024နွေရာသီမှာတတ်တန်းကုန်ဆုံးမှာဖြစ်တဲ့ Mbappe ကို Real Madrid, Manchester United, Liverpool, Manchester City အပါအဝင် Chelsea တွေနဲ့ကလိုချင်နေသလို Bayern Munich ကလည်းစိတ်ဝင်စားနေတာဖြစ်ပြီး PSG ကတော့သူတို့ရဲ့ပြင်သစ်စူပါစတားကိုပါရီစင်ဂျာမိန်မှာကာလရှည်ကြာဆက်နေနိုင်ဖို့ယုံကြည်မှုအပြည့်အဝရှိတဲ့အကြောင်းဖော်ပြထားတယ်ဘာဆိုနာအသင်းကတော့သူတို့ရဲ့တောင်ပံကစားပါ Rafinha ကိုလာမယ့်နွေရာသီမှာရောင်းထုတ်ဖို့ပြင်ဆင်တော့မှာဖြစ်ပါတယ်အထူးသဖြင့်လူငယ်ကစားပါလာမယ့်ရမယ်ခြေစွမ်းတိုးတက်လာပြီးတော့အသင်းမှာနေရာရလာတဲ့အတွက် Rafinha ကိုရောင်းထုတ်သွားမှာဖြစ်ပြီးတော့အဲ့ရောင်းရငွေနဲ့ club ရဲ့ဘဏ္ဍာရေးအခက်အခဲတွေကိုဖြေရှင်းဖို့ပြင်ဆင်ထားတဲ့အကြောင်းမန်တိုဒီပိုဒီပိုမှာဖော်ပြထားပါတယ်။ FC ဘာဆိုနာသင်္ကာအသက်24နှစ်အရွယ်ရှိတဲ့အတ္တလတ်ကိုမက်ဒရစ်ကခေါ်ထားတဲ့ဂျွာဖဲလစ်ကိုအပိသက်ခေါ်ယူဖို့စတင်စီစဉ်လျက်ရှိပါတယ်။ရာသီအစပိုင်းမှာဘာဆိုနာကိုရောက်ရှိလာပြီးခြေစွမ်းပြနိုင်ပေမဲ့နောက်ပိုင်းမှာလည်းငယ်ရုန်းကန်နေရတယ်။ဒါပေမဲ့လည်းဘာဆိုနာကသူတို့အသင်းတွက်သူဟာတကယ်ကိုအားကိုးရတဲ့တိုက်စစ်မှုတစ်ယောက်လို့ယုံကြည်တဲ့အတွက်အပိသက်စာချုပ်ချုပ်ဆိုဖို့ပြင်ဆင်နေတာလည်းဖြစ်တယ်။Real Madrid သင်္ကာညာနောက်ခံလူတယောက်ကိုတေချာပေါက်ခေါ်ဖို့ပြင်လို့ဘယ်နောက်ခံလူကိုလဲတာဂက်ထားတယ်သူတို့အဓိကတာဂက်ထားတဲ့ညာနောက်ခံလူက Trent Alexander Arnold ဖြစ်ပြီးတော့မကြာမီချိန်တွင်းမှာပဲပေါင်တန်း80နဲ့တရားဝင်ကမ်းလှမ်းမှုတွေနဲ့ဇန်နဝါရီမှာစတင်ကြိုးပမ်းမှုရှိတယ်လို့ဆိုတဲ့ Madrid ကတော့သူတို့ရဲ့နွေရာသီအဓိကပြစ်မှတ်ကစားသမားတွေကိုစတင်ပေါ်ချလိုက်ပါတယ် Football Insider ရဲ့အဆိုအရ Real Madrid အသင်းက Bayer Leverkusen ရဲ့ Wisker ပြီးတော့မှ Bayer Leverkusen ကညာနောက်ခံလူဖရင့်ပေါအပါဝင်ဂျမားမူစီယာလာနဲ့ဗစ်တာအိုစီမန်တို့ကိုသူတို့ရဲ့နွေရာသီပြစ်မှတ်အဖြစ်ထည့်သွင်းထားတယ်လို့ဆိုထားတယ် Athletic Club Bilbao ရဲ့ Spain တောင်ပံကစားသမား Nico Williams ကထိပ်တန်းကလပ်တွေအားလုံးရဲ့ကမ်းလှမ်းမှုတွေရရှိထားတယ်ဒါပေမဲ့သူရဲ့အနာဂတ်ကိုမကြာမီမှာဆုံးဖြတ်သွားမှာဖြစ်ပေမဲ့အသင်းမှာဆက်နေမလားပြောင်းရွှေ့မလားကလုံးဝဆုံးဖြတ်ချက်ချထားခြင်းမရှိသေးဘူးလို့ဆိုထားပါတယ် Juventus ကတော့ကွင်းလက်စားမား Nicolò Facchioli ကိုတတ်တန်းထပ်တိုးလိုက်ပါတယ်2028 ထိ Juventus ကတတ်တန်းထပ်တိုးထားတယ်ကိုဖိုပါစေချာလူကာလာရှိချာပွဲပယ်ခံရမယ့်အချိန်မှာအခြားကွင်းလက်စားမားဖြစ်တဲ့ Adrien Rabiot ကိုလည်း2028ထိကာလာရှိချာတတ်တန်းထပ်တိုးဖို့ကြိုးပမ်းမှုတွေအရှိန်ဟုန်မြင့်ပြုလုပ်နေတာလည်းဖြစ်တယ်ဝက်ဖို့သင်းရဲ့နီးပြဟောင်းဖြစ်တဲ့ဝေါ်တာမာရာစီရီကနာပိုလီသင်းရဲ့နီးပြအသစ်ဖြစ်လာတော့မှာပါအစောပိုင်းတုန်းကထူတော်နဲ့နာပိုလီကသဘောတူညီမှုရရှိပြီးမှပြက်ပြဲခဲ့တဲ့အတွက်ဝက်ဖို့နီးပြကနာပိုလီရဲ့နီးပြအဖြစ်ရာသီကုန်ထိတောင်းယူမှာဖြစ်တဲ့အကြောင်းဖာဘီစီယိုမှာဖော်ပြထားပါတယ်အာဘီလိုက်ဆက်ရဲ့ဒမ်မတ်တိုက်စင်မှုဖော့စ်ဘပ်ကမေဂျာလိဂ်ကလပ်ဖြစ်တဲ့နယူးယောက်ရက်ဘူးသင်းကိုပြောင်းရွှေ့မှာပါအသက်32နှစ်အရွယ်ရှိတဲ့ဖော့စ်ဘပ်ဟာလိုက်ဆက်မှာ10နှစ်ကြာကြာကစားခဲ့ပြီးနောက်မေဂျာလိဂ်ကိုပြောင်းလဲကစားဖို့ဆုံးဖြတ်ခဲ့တာလည်းဖြစ်တယ်အာစနယ်တင်းကတော့လာမယ့်ဆောင်းရာသီဆေးကွက်မှာစော်ဒီကလပ်အဟလာရဲ့ကွင်းလက်ကစားမမူဗင်နေဗက်စ်ကိုခေါ်ယူဖို့အချိန်ကုန်ပြီးကြိုးပမ်းလည်းရှိပါတယ်အာတီတာကိုယ်တိုင်ကစော်ဒီကိုမပြောင်းခင်ဝူဗာဟမ်ပတန်မှာရှိစဉ်ကလေးကအာစနယ်ရဲ့ပြင်မှတ်ဖြစ်အချိန်တော်ကြာကြိုးပမ်းခဲ့မှုတာဖြစ်ပြီးတော့ဆောင်းရာသီမှာသူတို့ခေါ်ယူသွားဖို့ပြင်ဆင်နေတာလည်းဖြစ်တယ်အာစနယ်ရဲ့ကွင်းလက်ကစားမဂျော်ဂျီညိုကတော့တနေ့နဲ့တစ်ချိန်ချိန်မှာအီတလီကိုပြန်ပြီးအီတလီကလပ်သင်းတွေမှာကစားမပွားကိုအဆုံးသတ်ချင်တယ်လို့ဆိုထားတယ်မတူနဲ့လာကစတာဒယ်လူစပိုရဲ့အဆိုအရအီတလီကသူမြဲပြန်ချင်းသွားဖြစ်ပြီးတော့အီတလီကလပ်တွေမှာသူကစားမပွားကိုအဆုံးသတ်မှာဖြစ်ပေမဲ့အာစနယ်သင်းမှာတော့လက်ရှိမှာတော့ပျော်ရှင်လျက်ရှိကြောင်းဖော်ပြထားတဲ့ဂျော်ဂျီညိုကအာစနယ်နဲ့ဆက်ရှိလာစာစာချုပ်ချုပ်ဆိုထားတဲ့အတွက်ရာသီကုန်မှာစာချုပ်တတ်တန်ကုန်ဆုံးမှာဖြစ်တဲ့အာစနယ်သင်းရဲ့ကွင်းလက်ကစားမဟောင်းဖြစ်တဲ့အဲလက်ဆောင်ကတော့အသက်36နှစ်အရွယ်မှာကစားမပွားကအပြီးတိုင်အနားယူပါပြီကမ်ရွန်လေဝင်းစင်အသင်းတော်49ဘယ်ပါဝင်ကစားခဲ့တဲ့ဆုံးဟာအာစနယ်အသင်းမှာခြေစွမ်းပြခဲ့ရင် FC ဘာဆိုနာကိုပြောင်းရွှေ့ခဲ့တာဖြစ်ပြီးတော့36နှစ်အရွယ်မှာကစားမပွားကိုအပြီးတိုင်အနားယူခဲ့တာဖြစ်ကြောင်းကြေညာခဲ့တာလည်းဖြစ်တယ်။ Chelsea နေနဲ့ဆောင်းရာသီမှာတိုက်စစ်မှုတယောက်ခေါ်ယူဖို့ရှိပေမဲ့ Victor Osimhen ကိုတော့ခေါ်ယူဖို့မသေးချဘူးလို့ဆိုလိုက်တယ်။ Football.London ရဲ့အဆိုအရ
လာအော်စီမန်ရဲ့တန်ကြီးကတန်150နဲ့တန်ရာချရှိပြီးတော့ချက်စီကလွေသုံးမယ်ဆိုရင်တောင်မှလွေရသည့်ထိစောက်မှာဖြစ်တဲ့အတွက်အော်စီမန်ကိုစောင့်ရသည်မှာခေါ်ဖို့အစီအစဉ်မရှိဘူးလို့ဆိုပါတယ်ဝက်ဆန်တင်ကချက်စီမှာနေရာမရဖြစ်နေတဲ့လူငယ်တိုက်စစ်မှုအမန်ဒူဘူရာကိုခေါ်ယူဖို့ပြင်ဆင်နေပါတယ်တရာသည့်အငားနဲ့ခေါ်ယူမှာဖြစ်ပြီးတော့ဝက်ဆန်ဘက်ကအပိသက်ဝယ်ယူခွင့်ကိုပါထည့်သွင်းဖို့ကြိုးပမ်းရရှိတဲ့ချက်စီရဲ့တောင်ပံကစားမတိုက်စစ်မှုတစ်ဖြစ်တဲ့ခရစ်စတိုဘာအန်ကူကူကတော့ International Break အပီးမှာပြန်လာဖို့နီးစပ်နေရှိပါတယ်။ရာသီမစကင်းတဲ့ကဒုတရန်ရသွားတဲ့ခရစ်စတိုဘာအန်ကူကူတယောက်ချက်စီတို့မကြမီပြန်ကစားပေးနိုင်တော့မှာဖြစ်ကြောင်းသူကဆိုထားပါတယ်။ Manchester City အသင်းကလက်ရှိအနေထားအရသူတို့အသင်းရဲ့တိုက်စစ်ပိုင်းမှာအယ်လန်ဟာလန်နဲ့ဂူလီယန်အေဗရက်စ်တို့နှစ်ယောက်စလုံးကိုနီးပြဖြစ်သူကသဘောကျပြီးအနာဂတ်မှာတိုက်စစ်မှုနှစ်ယောက်တွဲကစားတဲ့ပုံစံကိုလည်းစဉ်းစားဖို့ရှိတယ်လို့ဆိုတဲ့လက်ရှိအနေထားအရ City တိုက်စစ်မှုဂူလီယန်အေဗရက်စ်ကဒုတိယတိုက်စစ်မှုဖြစ်ရောအဓိကတိုက်စစ်မှုဖြစ်ကစားနိုင်တယ်လို့သူကိုယ်တိုင်ကလည်းဒီပိုဇီရှင်မှာကစားရတာသဘောကျပြီးဂွာဒီယိုလာကနောက်ပိုင်းမှာသူ့ကိုခွင့်ပြုပို့ပေးသွားဖို့ရှိတယ်လို့ဆိုပါတယ်မန်ချက်စတာ City ကတော့ပြီးခဲ့တဲ့နှစ်မှာအောင်မြင်မှုတွေများစွာရရှိခဲ့တဲ့အတွက်ကလပ်သင်းသမိုင်းတစ်လျှောက်မှာရောပရီးမီယာလီဂ်မှာဆန်ချိန်တင်ဝင်ဝင်များစွာတိုးပွားခဲ့ပါတယ်စုစုတောင်းသူတို့ရဲ့ဝင်ဝင်ကပေါင်900.18တန်ဖြစ်တယ်ဒါကပရီးမီယာလီဂ်ကလပ်သင်းတွေမှာအများဆုံးရရှိတာဖြစ်ပြီးတော့သမိုင်းတစ်လျှောက်မှာဆိုရင်တော့ FC Barcelona ပြီးရင်ဒုတိယအများဆုံးတစ်နှစ်အတွင်းမှာရရှိခဲ့တဲ့အသင်းဖြစ်မှတ်တမ်းဝင်ခဲ့တာပါမန်စီးတီးကသူတို့ရရှိငွေရဲ့ပေါင်တန်း900ကျော်ကနေကစားမားတွေရဲ့လောကလာစာအပြင်စုစုပေါင်းဝန်တန်း920အတွက်အသုံးစရိတ်ကပေါင်422.8တန်းထိရှိတယ်လို့လည်းဖော်ပြထားတယ်Manchester United အသင်းရဲ့အမှုဆောင်ချုပ်ဖြစ်တဲ့ Richard Arnold ကဒီယာရုကိုတစ်နှစ်ကျော်အတွင်းတာဝန်ယူခဲ့ပြီးမှယာရုကနှုတ်ထွက်တော့မှာပါယာတီကုံမှာလမ်းခွဲတော့မှာဖြစ်ပြီးတော့ Sergeant Redcliffe ကသူ့နေရာမှာအစားထိုးဖို့အတွက်ရှာဖွေမှာဖြစ်တယ် Man United အသင်းမှာတစ်နှစ်အတွင်းမှာသူ့အနေနဲ့ဒီပိုဇီရှင်ကိုရောက်ရှိလာခဲ့ပြီးမှ Redcliffe ရဲ့အပြောင်းအလဲကနေအသင်းကနှုတ်ထွက်ဖို့ယာတီကုံမှာစီစဉ်ထားတဲ့အတွက်Man United အသင်းဘက်ကသူ့နေရာမှာမူဆောင်ချုပ်အသစ်ကိုခန့်အပ်သွားတော့မှလည်းဖြစ်တယ်။ Manchester United အသင်းကဆန်ချိုကိုအငားချဖို့ Juventus နဲ့ဆွေးနွေးမှုကလာစာညှိမြပဲဖြစ်နေတယ်။ဂျီဒန်ဆန်ချိုအတွက် Man United ကလောက်ခလာစာ90ရာခိုင်နှုန်းကို City ကလပ်သင်းကပေးဖို့တောင်းဆိုတယ်။ဒါပေမဲ့ Juventus ကထောက်ဝက်တောင်းမပေးချင်တဲ့အတွက်ဆန်ချိုရဲ့အငားပြောင်းရွှေ့ခြင်းကခက်ခဲနေစေဖြစ်တယ်။ Eric Ten Hag အနေနဲ့ Sergeant Redcliffe ကအပိသက်ဝယ်ယူခွင့်25ရာခိုင်နှုန်းပြီးတာနဲ့အပြောင်းရွှေ့မှာငွေ3ခွင့်ရဖို့ရှိပါတယ်။အခုလောလောဆယ်မှာ Manchester United အသင်းက FFP ကြောင့်ကစားမားတွေကိုခေါ်ယူရမှာအငားဒါမှမဟုတ်ရှိရင်ခြေသက်သာသာနဲ့ခေါ်ယူခွင့်ရမှာဖြစ်ပေမဲ့တေချာတာတော့ငွေရာသီတွက်တော့သူတွက်ငွေ3ခွင့်ကလုံလောက်ဖို့ရှိတယ်လို့ဖော်ပြထားတယ်။ Tottenham ကတော့တိုက်စစ်ပိုင်းတွက် Feyenoord အသင်းရဲ့ Mexico တိုက်စစ်မှု Santiago Jimenez ကို target ထားနေပါတယ်။ဒီကစားမားကို Feyenoord အသင်းကပြောင်းရွှေ့ခြင်းယူရိုတန်တရာထိသတ်မှတ်ထားတဲ့ပရီးမီယာလိဂ်ကလပ်သင်း၅သင်းလောက်ကစစ်ဝင်စားတဲ့သူကိုစပါကာတော့မြင်မာတဲ့ပြောင်းရွှေ့ခြင်းနဲ့ကမ်းလှမ်းရပွဲရှိကြောင်းဒေးလီမေးလ်မှာဖော်ပြထားပါတယ်။ Tottenham ဟာလက်ရှိမှာတော့ Juventus အသင်းရဲ့အင်္ဂလန်လူငယ်တိုက်စစ်မှု Samuel Junior ဆိုတဲ့ကစားမလေးကိုလည်းစောင့်ကြည့်လေရှိတယ်။အကစားမလေးကို Juventus ကပေါင်တန်း30လောက်သတ်မှတ်ထားပြီးတော့ Spurs ကစောင့်ရသည်မှာခေါ်ယူဖို့ချင်းကပ်လေရှိတယ်။ Trent Alexander-Arnold ကအနာဂတ်မှာကွန်းလေကစားမတစ်ယောက်ဖြစ်ချင်းကြောင်းနဲ့သူကကွန်းလေကစားမတစ်ယောက်ဖြစ်ဖို့ Steven Gerrard လိုကစားမမျိုးအပါအဝင်အီတလီကွန်းလေကစားမဟောင်းကြီး Pirlo နဲ့ဒါလက်ရှိ Manchester City ရဲ့ကွန်းလေကစားမ John Stones ရဲ့ကစားတာတွေကိုလေ့လာလေရှိပြီးတော့ဒီ position မှာအကောင်းဆုံးကစားနိုင်ဖို့အတွက်သင်ယူနေတယ်လို့ဆိုထားပါတယ်။ Liverpool ကတော့ Andre ကိုအပိသက်ခေါ်နိုင်ဖို့အစွမ်းကုန်ကြိုးပမ်းနေရှိတယ်။22နှစ်ပဲရှိတဲ့ Brazil ကွန်းလေကစားမက Fluminense နဲ့အတူဒီနေ့ရသည် Copa Libertadores ပြိုင်ပွဲမှာအရေးပါခဲ့သူဖြစ်တဲ့ဒီစားမကိုArsenal Tottenham အပါအဝင်အသင်းအများစုကစိတ်ဝင်စားတဲ့အချိန် Liverpool ကတော့ Euro တန်း35တန်းလောက်နဲ့ January ကာလမှာအပိသက်နိုင်ဖို့ကြိုးပမ်းနေတာပါ Brighton ကတော့သူတို့ရဲ့တောင်ပံကစားမီထိုမာကလာမယ့်အာရှချင်းစပွဲတွေမှာပါဝင်ခွင့်ရမှာမဟုတ်ဘဲဒဏ်ရာကြောင့်နားတော့မယ်လို့ဆိုထားပါတယ်မီထိုမာကိုယ်တိုင်ကဒဏ်ရာပြဿနာကြောင့်လ
လေဝေးစင်အသင်းကနှုတ်ထွက်ထားတာဖြစ်ပြီးတော့သူက international break ပြီးမှ Brighton အတွက်ပြန်ကစားဖို့ရှိတယ်လို့ဆိုတဲ့ Newcastle အသင်းရဲ့ Netherlands နောက်ခံလူ7 point ban ကကလပ်အသင်းနဲ့အပေါ်စား၄ချိန်ခန့်နေစတင်လှုပ်ဆောင်နေပါတယ်။ဒါရကြောင့်6ပတ်ကျော်လောက်နားနေတဲ့7 point ban တယောက် international break ပြီးမှတော့ကစားနိုင်ဖို့တာဂတ်ထားတယ်လို့ဖော်ပြထားတယ်။ Aston Villa အသင်းရဲ့နီးပြ United America ဒီနေ့ရသည်သူတို့ရဲ့အဓိကပြင်ပကယူရိုပါ Conference League မှာ Champion ဖြစ်ဖို့နဲ့ Supla တစ်ခုရရှိဖို့ဖြစ်တယ်။ဖီလာအနေနဲ့ချန်ပီယံလိဝင်ခွင့်တွက်ရောဥရောပဝင်ခွင့်တက်တာမကဆူပလာတစ်လုံးနဲ့အောင်မြင်ဖို့ကဖီလာရဲ့ပြင်မဲ့ဖြစ်ကြောင်းနဲ့ပိုင်ရှင်တွေကဥနိုင်းအမရိကိုစောင်းရသည့်ဈေးကွက်မှာလိုအပ်ရင်ငွေသုံးခွင့်ပေးထားတယ်လို့ဖော်ပြထားပါတယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားကစားတဲ့မှာအားလုံးကျေးဇူးတင်ပါတယ်။